နောက်သမရာပူတင်ရဲ့ကြံသစ္စာချင်းစုပွဲကိုအမေရိကန်နဲ့ EU နိုင်ငံအများစုကသဘိမောက်မယ်လို့သိရပါတယ်။အမေရိကန်နဲ့ EU နိုင်ငံအများစုဟာအင်္ဂါနေ့မှာပြုလုပ်မဲ့ရုရှားသမရာပူတင်ရဲ့နောက်6နှစ်သက်တမ်းသမရာကြံသစ္စာချင်းပွဲအခမ်းအနားကိုမတက်ရောက်ပဲသဘိမောက်မယ်လို့သိရပါတယ်။ဒါပေမဲ့ပြင်သစ်နဲ့အချို့EU နိုင်ငံတွေကတော့ယူကရိန်းရဲ့ပန်ကြားထားမှုရှိပေမဲ့အဲ့ဒီခံနာကိုတတမန်စေလွှတ်မယ်လို့မျှော်လင့်ရပါတယ်။ပူတင်ရဲ့ကြမ်းကြင်ပေါ်မှာကျွန်တော်တို့ကိုယ်စားလှယ်တွေမတွားပါဘူးလို့အမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူမက်ထရူးမီလာကပြောပါတယ်။ဒီရွေးကောက်ပွဲကိုလွတ်လပ်ပြီးတရားမျှတတယ်လို့မိမိတို့မယူဆပေမဲ့ရုရှားနိုင်ငံရဲ့သမရဖြစ်ပြီးဒီဆွမ်းဆောင်ရင်တိုင်းပူတင်ဟာဆက်သွောင်းနေအောင်မှာပါလို့မက်ထရူးမိုင်လာကပြောပါတယ်။နောက်အင်အားကြီးနိုင်ငံတွေရဲ့ကြမ်းကြင်ခံတော်နဲ့ပတ်သက်ပြီးတနမန်ရေးအရာကွဲပြားတဲ့တုံ့ပြန်မှုတွေဟာယူကရိန်းကိုရုရှားရဲ့အလုံးစုံတိုက်ခိုက်မှုနှစ်နှစ်ကျော်ကာလရှိချိန်ရုရှားကောင်းဆောင်အပေါ်အမြင်အနေနဲ့ပတ်သက်ပြီးကွဲပြားမှုကိုပြနေပါတယ်။ရွေးကောက်ပွဲကြမ်းကြင်သူတွေလေးလာသူတွေအနေနဲ့မီဒီယာတွေကထုတ်ဖော်ခဲ့တဲ့အထောက်အထားတွေအရမလ15ရက်နေ့ကနေ18ရက်နေ့ထိရုရှားသမ္မတရွေးကောက်ပွဲမှာဗလာဒီမာပူတင်ကထောက်ခံမဲ့89ရာခိုင်နှုန်းနဲ့အနိုင်ရခဲ့ပါတယ်။ရုရှားရဲ့မကြခင်ကရွေးကောက်ပွဲရလဒ်တွေအပေါ်နဲ့ကြမ်းကြင်ခြင်းမပြုမီပူတင်ရဲ့တရားဝင်မှုကိုအတိအမှတ်မပြုဖို့ယူကရိန်းနိုင်ငံခြားရေးဝန်ကြီးဌာနကမေ6ရက်နေ့မှာတခြားနိုင်ငံတွေနဲ့နိုင်ငံတကာအဖွဲ့အစည်းတွေကိုတိုက်တွန်းထားပါတယ်။ပူတင်ကတော့မိမိရဲ့ကြမ်းသစ္စာချင်းစုံမဲ့အခမ်းအနားကိုမိမိကိုထောက်ခံတဲ့နိုင်ငံတွေကတော့တက်ရောက်မှာပါလို့ပြောပါတယ်။ဒါအပြင်ရုရှားကိုမနာလိုမုန်းတီးတဲ့နိုင်ငံတွေအနေနဲ့ဒီကြံသစ္စာချိန်ဘွဲကိုတက်ချင်းမတက်ချင်းနဲ့ပတ်သက်လို့မိမိအနေနဲ့ဂရုစိုက်မှာမဟုတ်ဘူးလို့ပြောတာပါတယ်။ရုရှားသမ္မတပူတင်ရဲ့နောက်ထပ်6နှစ်သက်တမ်းအတွက်ကြံသစ္စာချိန်စုဘွဲကိုအင်္ဂါနေ့မှာပြုလုပ်မှာဖြစ်တယ်လို့သိရပါတယ်။ပူတင်ဟာရုရှားနိုင်ငံကို25နှစ်နေပါဦးဆောင်လာတာဖြစ်ပြီးနောက်ထပ်6နှစ်ဆိုရင်သူဟာ31နှစ်အုပ်ချုပ်တာပဲဖြစ်ပါလေ1999ခုနှစ်ကယာယီသမ္မတဖြစ်တောင်းယူခဲ့ချိန်ကစပြီးရုရှားနိုင်ငံရင်းမှာအာဏာကိုစုပ်ကိုင်လာတဲ့ပူတင်ဟာတိုက်ခိုက်နိုင်ငံရေးသမားတွေနှိမ်နင်းတီးကြလွတ်လပ်တဲ့သတင်းထောက်တွေကိုနိုင်ငံတွေကမောင်းထုတ်ခဲ့ပါလေယူကရိန်းကိုကျူးကျော်တိုက်ခိုက်ရင်နိုင်ငံတကာဖိအားနိုင်ငံတကာရဲ့စီးပွားရေးကိုအကြီးကျယ်ထိခိုက်နေတဲ့ဒဏ်ကပ်ပေးဆိုမှုလာမကရုရှားတော်တက်တာအတော်များရဲ့အသက်ပါဆုံးရှုံးနိုင်တယ်ဆိုတဲ့ခံမဲချက်တွေရှိပေမဲ့ပူတင်ဟာသူ့ရဲ့ဩဇာလွန်မှုကြီးမားတဲ့အတွက်တခြားရာရှိတွေကဘာမှမလုပ်နိုင်ပဲလက်ပတ်ကျင့်နေကြပါလေဒီနှစ်တွေမှာပူတင်ကိုအဓိကအားဖြင့်ချိန်ဆမှုကတော့ပူတင်ရဲ့ညာလက်ရောပရီဂိုဇီရဲ့ဝဂနာတက်တွေပုံကံမှုပဲဖြစ်ပါလေ